တာလီဇော်ပါဒီကနေ့နိုဝင်ဘာလ23ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျမမြန်နေခင်အားတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့စစ်ကောင်စီကပြစ်လိုက်တဲ့လက်နက်ကြီးကြီးကြားရောက်ပောက်ကွေးလို့ပောက်တော်မျိုးတွေမှာမိလောင်နေတယ်ဆိုတဲ့သတင်းစစ်တွေအမဲစစ်နေရေးတန်ရင်ကလက်နက်ကြီးပစ်ခတ်တဲ့အချိန်မှာလက်နက်ကြီးကြီးနောက်ကိုပွင့်ထွက်သွားတဲ့အတွက်ကြောင့်စစ်သား2ယောက်သေပြီး6ယောက်တရားရခဲ့တယ်ဆိုတဲ့သတင်းနဲ့မအောင်ကျောင်းကိုစစ်ကောင်စီကရေလန်းခီးပိတ်ပင်ထားတဲ့အတွက်ကြောင့်ဒေသခံတွေဟာစာဝုန်းနေနဲ့စီးဝါးတွေအခက်အခဲဖြစ်နေကြတယ်ဆိုတဲ့သတင်းပါဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်စစ်ကောင်စီကပြစ်ခတ်တဲ့လက်နက်ကြီးကြီးတွေဟာပောက်တော်မျိုးတွေကိုကြားရောက်ပောက်ကွေးလို့လူနေရပ်ကွက်တွေမိလောင်နေတယ်လို့သိရပါတယ်ဒီကနေ့နိုဝင်ဘာလ23ရက်နေ့မွန်တင့်7နာရီကျော်လောက်ကနေစစ်ကောင်စီကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးတွေဟာပေါတော်မျိုးတွေကိုကြားရောက်ပောက်ွေးပြီးလူနေရက်ွက်တွေမိလောင်နေကြတာလို့ဒီသခင်ရီကပြောပါရီပေါတော်မျိုးပေါ်ကလူနေရက်ွက်တွေဖြစ်ကြတဲ့ဘောင်ဝဲရက်ွက်နဲ့ပန်းတိရက်ွက်တို့မှာမိလောင်နေကြတာဖြစ်တယ်လို့လည်းသိရပါရီနေရဆာဦးတွေဘလောက်ထိမိလောင်နေတယ်ဆိုတာကိုမသိနိုင်သေးဘူးလို့လည်းပြောကြပါရီပေါတော်မျိုးကိုပေါတော်မျိုးနေရဖီရှက်တောင်သားကစစ်ကောင်စီရဲ့နေပြီးကလေဒနက်ကြီးတွေနဲ့ပြခတ်နေတာပါစစ်တွေမျိုးပေါ်ကစစ်ကောင်စီတပ်တွေကလေပောက်တော့ဘက်ကိုလက်နက်ကြီးတွေနဲ့အစမပြတ်ပစ်ခတ်နေတယ်လို့စစ်တွေဒေသခံတွေကပြောပါရီအခုကြားရောက်ပောက်ကွေးခဲ့တဲ့လက်နက်ကြီးကြီးတွေဟာနေပြည်တော်ကပြစ်တာလားစစ်တွေကတည်ရင်းတွေကပြစ်တာလားဆိုတာကိုတော့မသိရသေးပါဘူးပောက်တော့မြို့ထဲမှာပိတ်မိနေတဲ့ပြည်သူတွေလည်းရှိနေသေးပြီးလက်နက်ကြီးကြီးတွေကြားရောက်ပောက်ကွေးမှုကြောင့်လက်ရှိမှာထိခိုက်တံရရရှိမှုအသေးစိတ်ကိုလေစုံစမ်းနေစေဖြစ်ပါရီစစ်တွေမျိုးကအမက်စနစ်ရေးတန့်ရင်ကနေမနေ့ကညနေပိုင်းမှာပောက်တော်မျိုးကိုလက်နက်ကြီးနဲ့စစ်ကူပစ်ခတ်တဲ့အချိန်မှာလက်နက်ကြီးကြီးနောက်ကိုပွင့်ထွက်သွားတဲ့အတွက်ကြောင့်စစ်သား2ယောက်သေဆုံးပြီး6ယောက်တင်အားရရှိသွားတယ်လို့ခိုင်လုံတဲ့သတင်းမြစ်ကနေသိရပါဗျ။အဲ့ဒီဖြစ်စဉ်ကြောင့်သေဆုံးသွားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့တင်အားရရှိသွားတဲ့စစ်ကောင်စီတပ်သားတွေဟာစစ်တွေတက်နေကစစ်ဆေးရုံမှာစီကူတာမှုခံယူနေရတယ်လို့လည်းသူကပြောပါဗျ။နေရောက်တည်ဆုံးသွားပြီးတော့6ယောက်တန်အားရတာမှန်ပေမဲ့တည်ဆုံးသွားသူနဲ့တန်အားရရှိသွားသူတွေဟာစစ်သားလားရေးသားလားကိုတော့မသိရဘူးလို့လေနောက်ထပ်သတင်းရင်းမြစ်တောက်ကပြောပါရီနိုဝင်ဘာလ21ရက်နေ့နေ့လီပိုင်းကနေစပြီးတော့မနေ့ကညပိုင်းအထိစစ်တွေကအမက်စနစ်ရေးတန့်ရင်ကနေပောက်တော်မျိုးကိုလက်နက်ကြီးတွေနဲ့ပစ်ကူပေးနေကြတာလေးဖြစ်ပါရီပောက်တော်မျိုးမှာနိုဝင်ဘာလ21ရက်နေ့ကနေစပြီးတော့စစ်ကောင်စီနဲ့ရခိုင်တပ်တော် AA တို့တိုက်ပွဲဖြစ်ပွားနေတာဖြစ်ပြီးစစ်ကောင်စီကစီဟိန်တွေနဲ့ဇက်တိုက်လီရင်တွေကိုအသုံးပြုပြီးတော့တိုက်ခိုက်နေတယ်လို့လေရခိုင်တပ်တော်ကထုတ်ပြန်ထားပါတယ်။ပောက်တော်မျိုးမှာစစ်ကောင်စီကဖမ်းဆီးထားတဲ့ဒဇာခန်အရဲသားပြည်သူတွေကိုအီအီကကေထုတ်တဲ့အချိန်မှာနှစ်ဖက်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်ကအကြမ်းဆုံးများခဲ့တယ်လို့လည်းသိရပါတယ်။ရခိုင်ပြည်နယ်ကမန်အောင်ကျွန်းရဲ့တခုသေးသောဖြစ်တဲ့ခီးသွားလာရေးရီလန်ခီးကိုတကြောပြန်တိုက်ပွဲစတင်ခဲ့တဲ့နေ့ကနေစပြီးတော့စစ်ကောင်စီကပိတ်ပင်ထားခဲ့တဲ့အတွက်ကြောင့်ဒေသခံပြည်သူတွေဟာစာဝတ်နေရေးနဲ့စီးပွားရေးအခက်အခဲဖြစ်နေကြရတယ်လို့လည်းသိရပါတယ်။နိုဝင်ဘာလ23ရက်နေ့ကနေစပြီးတော့စစ်ကောင်စီဟာရခိုင်တပြည်လုံးကကုန်းလန်းရီလန်းတွေကိုပိတ်ပင်ထားခဲ့တာဖြစ်ပြီးရေချောင်းခီးသွားလာရေးတစ်ခုတည်းပဲရှိတဲ့မန်အောင်မြို့ကိုလေတိုက်ပွဲဖြစ်ပွားတာတစုံတရာမရှိဘဲနဲ့ရီလန်းကိုပိတ်ဆို့ထားတဲ့အတွက်ကြောင့်ဒေသခံတွေဟာပို့ပြီးတော့ခက်ခဲနေကြတာဖြစ်တယ်လို့လည်းပြောကြပါတယ်။ဒါကြောင့်မန်အောင်မြို့မှာဆန်တွေဝေလို့မရတော့တဲ့အပြင်ရေလန်ခီးကိုပိတ်ထားတဲ့အတွက်ကြောင့်တောင်ကုတ်ကိုမိခိုပြီးစားတောက်နေရတဲ့စားတောက်ကုန်တွေအပြင်ဟင်းသီးဟင်းရွက်တွေလည်းမရှိတော့တဲ့အတွက်ကြောင့်ဒီသာရင်းကလာတဲ့ကစွန်းရဲ့ချင်မောင်ဟင်းကလွေပြီးတော့ကျန်တာတွေကိုမစားရတော့ဘူးလို့လေမန်အောင်မြို့ခံအမျိုးသမီးတယောက်ကပြောပါရီဒါအပြင်အခြေခံလက်လုံလက်စားတွေဖြစ်တဲ့ကန်နီငါဖန်းရေရင်တွေကိုလည်းထွက်ခွင့်မပေးတဲ့အတွက်ကြောင့်ငါဖန်းသမားတွေဟာစာဝတ်နေအရန်ကိုခက်ခဲနေကြတယ်လို့ပြောကြပါရီမန်အောင်မြို့မှာရေချောင်းခီးတစ်ခုတည်းသာရှိပြီးလေချောင်းလိုက်လည်းမရှိတဲ့အတွက်ကြောင့်ကုန်စည်စီးဆင်းမှုနဲ့ဆေးဝါးတွေလည်းပြတ်တောက်နေတယ်လို့လည်းဆိုကြပါရယ်တချို့လူနာတွေဆိုရင်တောင်ကုန်းမြို့ကိုသွားရောက်ပြီးတော့စီကူတာမှုခံယူရမယ့်အခြေအနေရှိပေမဲ့လေသွားရောက်ကူတာခွင့်မရတဲ့အတွက်ကြောင့်အသက်အန္တရာယ်စိုးရိမ်နေရတယ်လို့လည်းလူမှုကူညီရေးလုပ်နေတဲ့သူတယောက်ကပြောပါရယ်မန်အောင်ကျောင်းကိုအခုလိုစစ်ကောင်စီကရေချောင်းခီးသွားလာခွင့်ပိတ်ပင်ထားတာဟာဆက်လေးဖြတ်ပြုတ်လောက်တာနဲ့တူပြီးဒေသခံတွေဟာတိမထူးနေမထူးဘဝဖြစ်နေရတဲ့အတွက်ကြောင့်ရေလန်ခီးကိုကုန်စည်စီးဆင်းဖို့အတွက်အမြန်ဆုံးဖွင့်ပေးစီခြင်းလေလို့လေဒေသခံတွေကပြောဆိုကြပါတယ်ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးကြတာဖြစ်ပါတယ်ဆက်လက်ပြီးတော့ပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုလေတင်ဆက်ပေးတော့ပါမယ်
ตียงยี่มานี่เซ่จินเซนจอนนี่เซ่คงดูยี่เก่งมาดีกันนี่หนุ่ยมาลันนั่งเสตตรงยี่นี่มันเนปังอ่ะยันน่าทารีคงตีนการีอ่ะปู่กูเล่นเนจีจ้าบีโร่คงตีนการีมีเหล่าเครือโลบีบีซีดินทุบมาพบจ้าทาวารีมีเหล่าเครือคงตีนการีฮะที่ตรงยานี่คนสิสิซาตินเครือเอาดูบาลานัสคนนี้นี่งานนี่ซาบิโร่ที่เข้ามูรีเนี่ยแล้วไปมูรีจะไปมีเนกราบสิบีกงสีผู้สาวยี่ไลซ์เนียบูสังมีเคเรจิงวิบสิเตอร์เลสบารียี่มาอุรีการ์โรไต้วิบสิกรีกาทวีตัวเกจจาบีสิบีเอรีวันเทมาแต่มากูกูกาเตสวีทาร์โรจะเพิกกาดรอบงเนชาตัวโลมีเหล่าเคราโลเนียมีเดียวกับยอร์เรลุลีเอรีเดริงาสบารีดาบิเมลีมีเหล่ามุเนปาวกุยมุพิสิงกูเซเลมีเนียนิบีเบลควีซีเอเลชเชปเจเจสุราโกโรตีมจูนายเดบูลุลีพบจากทาวารีมีเหล่าเคเรกาเรฮะอันนี้ส่งเซจิเหล่าชีเดลุลีสุทาวารีชินปาเลสไตน์เล่นนักไก่ฟิรินเนอิสราเอลอาจามาอันที่แค่เยสีเดบอร์ดูนิเชยานูนิวิโลฮามัสอพยกังซาวอิสเมลฮานิเอกาหนุ่ยมาลันเซตเยนิมาไรต์ดาดรินทานาบูพบจากไลบารีฮามัสอพยตาวินชิดูรินเนอิสราเอลอาจาအပြည့်ကရစီညီနိုင်မှုသဘောတူညီချက်ရရှိဖို့နှိစက်နေပြီဖြစ်ပြီးကာတာညီနိုင်မှုထံကိုသူတို့ရဲ့သဘောထားကိုတင်ပြထားပြီးဖြစ်တယ်လို့ဟာမက်စ်ကောင်ဆောင်အစ္စမေးဟာနီယေကရိုက်တာကိုပေးပို့တဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒါပေမဲ့လေနှစ်ဖက်သဘောတူညီချက်အသေးစိတ်ကိုတော့ထုတ်ပြန်တာမရှိသေးဘူးလို့လည်းဆိုပါတယ်။ညီနိုင်ဆွေးနွေးကြတဲ့အချက်တွေအထက်မှာအပြည့်ကရစီကြာမြင့်ရှင်ဂါဇာကိုထောက်ပံ့ကိစီပစ္စည်းတွေပေးပို့မဲ့အစီအစဉ်နဲ့ဟာမက်စ်တို့ဖန်ဆီးထားတဲ့ဒဇာခံတွေနဲ့အစ္စရေးတို့ထိန်းသိမ်းထားတဲ့ပါလက်စတိုင်းအကျဉ်းသားတွေလေးလေးရေတို့အဓိကပါဝင်နေလို့ဟာမက်စ်အဖွဲ့ကအယ်ဂျဇီးယားသတင်းဌာနကိုပြောကြားခဲ့ပါတယ်။နှစ်ဖက်စလုံးကအမျိုးသမီးနဲ့ကလေးတငယ်တွေကိုဦးစားပေးပြန်လို့ဖို့သဘောတူညီခဲ့ပြီးအသေးစိတ်ကိုကာတာစစ်စဲညီနာရေးအဖွဲ့ကထုတ်ပြန်ပေးလို့လည်းဆိုပါတယ်။ကာတာစစ်စဲညီနာရေးအဖွဲ့ဟာဟာမက်စ်နဲ့အစ္စရေးတို့အကြားသုံးရက်ကြာအပြည့်ခက်ရဲစီးထားခြင်းအတွင်းမှာဒဇာကန်၅စီကိုအလေးအလေပြုလုပ်ဖို့ဂါဇာအရဲသားတွေအတွက်အရေးပေါ်ကိစီထောက်ပံ့ရေးတွေအမြန်တင်ပို့နိုင်ဖို့ကိစ္စတွေကိုညှိနှိုင်းပေးခဲ့တယ်လို့လေရိုက်တာသတင်းမှာဖော်ပြထားပါတယ်။နရင်းစရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလေထူးခြားတဲ့သတင်းတွေကိုစစ်ပီးတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျမတို့နရင်းစရာကထုတ်လွှင့်တဲ့သတင်းတွေကို www.narinzara.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်းစရာရုပ်သံကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရှင်လန်းကြပါစေရှင်။